มาลาชิอาริสมาลีทีนี้ปะเนาะปฐมาร้องว่าปฐมาร้องว่าวีตะสันนี่วีเลยปะเนาะไม่มีอูปะเนาะกูชิมาไอ้นี้ไม่มีอ่ะกูเมียก็บ่รู้ลงมาซวยนี้เอแล้วก็จ้ะတော့ปะสันวีเนี่ยกูเนี่ยตาซะราขึ้นนี่กูเมียแน่ปะเนาะเมียแน่ดับเซ็นท่าไปปะเนาะอะไรนี่บ่รู้ลงกันมั้ยซวยเอเจเรียตะคูไอ้ปะเนาะแกบะซะงวยคอดางวยคอได้ห่าเยงวยเมียเอาหลุดตาเยแล้วก็จะปะสันละแท้มาชวนเนียงหลุดตาเยไอ้ตรงนี้ก็ป้องท้าได้อะซองสีมงนี่ปะเนาะเจเรียเล่ปออะไรนี่ก็เปียไปมั้ยရှင်ตัวนี้ปี้อาตะเดสีนหลุดตาดิเนาะดิอฉุเจเรียดิหลุดตาดิไอ้เราหลุดได้ห่านี่มาปะเนาะบาดิปาเลยสู้ตันไล่ป่ะแหละရှင်ตันไล่ก็หญุ่งเงินน่ะป่ะเนาะตะชู่ป่ะดิปะสันนี่ป่ะดิโหละพ่นในซีนนี่มาแล้วตันไล่ป่ะดิแล้วก็จ้ะတော့ဒီကိုယ်ငွေကိုမြဲစေတဲ့အခါမှာလဲตันไล่ป่ะดิแล้วก็จ้ะပီရတက်တဲ့ซีนနဲ့ခါမှာตันไล่ป่ะเนาะตันไล่ก็หญุ่งเงินในတက်ป่ะเนาะตันไล่တော့လေးတော့မဖြစ်မနေရှာပေးပါရှင်ဒီရေဒီဟာအတွက်ကတော့အဓိကตันไล่လို့ပါတယ်เนาะตันไล่လို့တယ်နောက်တော့ကจ้ะပတ်စံမာကနန်လေးများပါတာပေါ့เนาะဒါကကိုကအဆောင်ပြစ်ထားမှဆိုတော့လေဟိုတထောင်နဲ့ဆိုယူသုံးမိနေဦးမယ်เนาะအဲ့တော့တထောင်နဲ့လောက်တော့သုံးပါရှင်เนาะအဲ့မှာမာကနန်းများပါတာဆီယမားကကြတော့မာကနန်းများဆိုအလုံးစုံကြီးအားလုံးမာကနန်းပါတာမျိုးရှားခင်းတဲ့အတွက်မာကနန်းလေးများပါရင်ကိုရနိုင်ပြီရှင်เนาะအဲ့ဒါလေးမာကနန်းများပါတာလေးလိုအပ်ပါရဲ့တရွဲ့เนาะလိုအပ်တယ်နောက်တစ်ခါကြတော့လက်ခေါ်တဲ့ကာလာပေါ့เนาะလက်တီးကာလာပေါ့เนาะวาวาเซนนี่เนาะဒီ3อย่างပေါ့အကျိုးစာလေးတွေလို့ရရှင်ပိစာလေးတွေပေါ့เนาะဒီ3ခုလိုအပ်ပါတယ်ဒီရေဒီယာအတွက်เนาะပြီးရလွတ်ပုံလုံးလေးတခါရပြောပြပေးမယ်ဆရာမလည်းတခါဆောင်ပါရှင်အဓိကကတော့ဟိုဘက်မှာဆိုရင်ပတ်ဆိုင်အဲ့အစ်စ်တွေပါလေးဆောင်ပါလေးရတဲ့အခါမှာပြည့်စီဟိုပြီးတော့ပတ်ဆိုင်အစ်စ်ကိုသုံးတော့မယ်ဒီပတ်ဆိုင်ကိုသုံးတော့မှာပဲပြည့်စီအဲ့လိုဆောင်တာမျိုးတွေမှာလည်းပို့ပြီးတော့ကောင်းတယ်ရှင်အများကြီးထည့်ထားခြင်းတော့เนาะအဲ့တော့လွတ်ပုံလုံးကြီးပြောပြပေးမယ်ဓမ္မဆုံးဒီတန်လိုက်တော့မှာအပေါင်းကိုရေးပေးမယ်เนาะကိုကအပေါင်းတက်ကိုလိုချင်တာဟုတ်เนาะအပေါင်းဆိုပြရေးလိုက်မယ်တန်လိုက်တော့လေးမှာအပေါင်းเนาะပြီးွားတဲ့ခါကျရင်အဲ့ဒီရမှာဝါစိန်ညီသုံးစမှာဘာရေးမလဲဆိုတော့လက်ခေါ်ပါဗောနော်လက်ခေါ်မိတ်ခေါ်ငွေခေါ်အဲချမ်းသာခြင်းကိုခေါ်ရဲဟာပေါ့เอฮีลาบันเอฮีลาบันเนาะเอาตะคู่มาเอฮีธนันธนันเนาะดาวไซเนี่ยด่าล่ะเอฮีธนันดาวไซเนี่ยเนาะเอฮีธนันအဲ့တခုအနီလာမရနော်သူကဘယ်မှာပဲဖြစ်ဖြစ်ရတယ်အဓိကဒီ3ရောင်ချယ်မှာပါနေဖို့ပဲလားနော်အဲ့အေးဒနန်ပြီးွားရင်အေးဟီမိတ်တန်မိတ်ဆွေအပေါင်းလေးပေါ်စီတာပေါ့နော်မိတ်တန်ဆိုတာအေးဟီမိတ်တန်ပေါ်ရရှင်နဲ့ရေးလိုက်ရတယ်နော်ပေါ်ရရှင်နဲ့ရေးလိုက်ရတယ်ဆော့ပင်နဲ့ရေးလိုက်ရတယ်ထင်အောင်ပေါ့နော်ဒီ3ခုရပါပြီเนาะအေဟိလာဘန်အေဟိမိတ်တန်အေဟိဒနန်ရပြီเนาะပြီးွားရင်ဒီပတ်စံကိုအဒီဘက်ပေါ့เนาะကိန်းကနန်းနဲ့ရေးထားတဲ့ဘက်เนาะကိန်းကနန်းနဲ့ရေးထားတဲ့ဘက်ကိုကိန်းကနန်းနဲ့တွဲမအောင်เนาะကိန်းကနန်းနဲ့ရေးထားတဲ့ဘက်ပေါ့ငယ်အဲ့နာလေးကိုလိတ်လိုက်မယ်ပတ်စံလေးကိုကြတော့ဘောဘာသာကိုလုံးလို့ရရဲ့အဆောင်เนาะပုဝါတာကိုလုံးလို့ရရဲ့အဆောင်တာမိုးရှိရဲ့အဆောင်เนาะပြီးွားရင်ပတ်လိုက်သုံးပြီမှာဆိုလို့တထောင်နာမဲ့သုံးနိုင်တာเนาะအတောင်းနာဆိုရင်သုံးပြီမှာဆိုလို့အဲ့ဒါမှာတထောင်နာလုံးချင်လည်းလုံးလို့ရရဲ့ရှင်ဒါဆိုရင်ဒါငွေခေါ်တဲ့အဆောင်ငွေမြဲစေဖို့အစာလက်ခေါ်တဲ့အစာဖြစ်သွားပြီเนาะအဲ့တော့ဘယ်မှာထည့်မလဲဆိုတော့
อาศัยเนาะอาศัยตะลงสุบ่าတော့อาศัยมาอแกแม่ๆบาเลยประสายบ่โอ้ก้าวนี่เนาะอแกแม่ๆบาเลยประสายสุนี่ตะซ้าสาเล่สาดันนี่เนาะนักแก่นี่ผู้ดิเมคอัพผู้ดิชื่อแหละอกั่นเนี่ยมาทาเบ้เนี่ยตีตันอกั่นชื่อแหละอกั่นนี่มาถ้าอสังผิดนี่เนี่ยไม่แท้ทาไปมั้ยเนาะถ้าสุนี่มาสุนี่ตีตันอกั่นนี่ปาแล้วด้วยอีแท้นี่มาแท้ไปทาไล่တော့เอออะไรเนี่ยအဲ့ဆိုရင်အကိုလည်းမသုံးမိတော့ဘူးဒီပတ်ဆိုင်ကမှဒီပစ္စည်းအများရှိရတယ်။ပတ်ဆံမဲထဲ့ပဲသုံးသုံးပတ်ဆံမဲထဲ့ဆုစုနော်ဒီဟာမဟုတ်ဒါမှမဟုတ်ဒီပတ်ဆံကထားမှာတော့ပတ်ဆံအိမ်မဟုတ်ဘဲနဲ့ကိုယ့်ရဲ့ဘောနော်ပြမဆိုရင်ဒီဒီဘောနော်လုပ်ငန်းအများလက်ပတ်နေတဲ့အန်ဆွဲတွေဒါမှမဟုတ်လည်းပတ်ဆံထဲ့တဲ့ဘူးတွေနော်အဲအဲ့ဒီနေရာဒီမှာထားလိုက်ရတယ်ပတ်ဆံနဲ့အများထိတွေ့နေရမှာဘောနော်ထားရဒါပေမဲ့တက်တက်ခက်ခက်ကလေးတော့ထားနော်ထားတဲ့ခါကျရင်အဲ့တော့ဒီနာဒါဆံမထည့်ထားလိုက်ပြီနော်အဲဒါလုတ်ပြရတဲ့အတွက်ထည့်ထားလိုက်တာတကယ်လုံးမဲ့အချိန်ကငွေဓာတ်ပွင့်တဲ့အချိန်ပေါ့နော်စရေဓာတ်ပွင့်တဲ့အချိန်တရင်လာနေမနဲ့9:00နဲ့9:45မိနစ်ကြားအချိန်မှာလုတ်ပေးပါအဲ့လုတ်တဲ့အခါမှာငွေဝင်ကာရာတွေခေါ်ဒီပေါ့နော်ခဏခဏပြောပေးဘူးတယ်ငွေဝင်ကာရာလက်ခေါ်တဲ့ကာရာရွှေငွေဝင်ကာရာတွေအများကြီးပဲအစဉ်ပြေတဲ့ဟာအဲ့ဒါကိုရွတ်ဖတ်ပြီးတော့မှဒါလေးကိုလုတ်ပေးပါလုတ်တဲ့အခါမှာကိုယ့်ရဲ့လက်ကတန်ရှင်းပြောမှဆိုရင်ငိုလို့သမီးရဲ့ချက်ပြီးသားဟာပဲဖြစ်အဲ့ဘာပဲလုပ်နေလုပ်နေပေါ့နော်လက်ဆေးလိုက်လက်ဆေးပြီးတော့အမ်ဒါတရားကိုကတတရဲ့တတမြတ်ထားမယ်ဟာလေးဖြစ်တဲ့အတွက်ပေါ့နော်အဲ့ဒါလေးလုပ်ပြီးတော့မှဒါလေးကိုအဆောင်ပြေဆောင်ထားလိုက်တာတိတတာပတ်စံမြဲလာပါလိမ့်မယ်တိတတာပတ်စံဝင်လာပါလိမ့်မယ်တကုရှိရကအလုတ်ရှိမှပတ်စံဝင်မှာနော်အလုတ်ရှိမှပတ်စံဝင်မှာပတ်စံဝင်လာမှလည်းပတ်စံမြဲအောင်အတွက်လောက်ကမဲ့ရေတရားအလုတ်မရှိအလုတ်အရင်ရှားပါအလုံးနဲ့ပတ်သက်တဲ့ရေရရတွေကိုအရင်လောက်ပါရှင်းရေရရကိုအစ်စ်မကြောနဲ့เนาะအလုံးမရှိရင်ပတ်စံဗျာနေမှာမှခုံပြီးဝင်မလာပါဘူးရှင်းယေစုတမားရေ